အဲ့တော့လေဟိုကျွန်တော်တို့လုပ်ငန်းတွေမရအောင်ဝန်ထမ်းတွေမလျှော့အောင်ဘယ်လိုလုပ်ကြမလဲဆိုတာအဓိကအားဖြင့်တော့အခုလို့ crisis အချိန်မှာပေါ့နော်ဟိုကျွန်တော်တို့တွေအကုန်လုံးဒီလုပ်ငန်းတွေရော့လာကြတယ်နောက်ပြီးတော့ဟိုအချိန်တွေကဟိုအခုဆိုရင် ပြောတယ်သို့တော့ကျွန်တော်စီမှာအဖြေရှိသလားဆိုတော့အဖြေအတိအကျတော့မရှိပါဘူးကျွန်တော်တို့ဒီဝိုင်းပြီးတော့စုပေါင်းပြီးတော့အဖြေရှာကြရအောင်ပါအဲ့တော့အဲ့လိုမျိုးရှာကြဖို့အတွက်ကိုကျွန်တော်အနေနဲ့ဟိုပထမဆုံးပေါ့နော်ဟိုကျွန်တော်တို့လက်ရှိအခြေအနေကိုကြည့်လိုက်ရင်ကိုဗစ်ဖြစ်တယ်ဟိုအရင်တုန်းကဟိုလက်ဆွဲနှုတ်ဆက်နေရာကြနေရာနေအခုကြတော့ဒါကတော့ဟိုရှေ့မှာဟန်ဆောင်ပဲလက်ဆွဲနှုတ်
epidemic disease ปอนเนาะ ตะเดียตะคู่อ่ะซีบ้าเป็ดกะจ่ายောက်တယ် economic downturn ဖြစ်တယ်လို့ဆိုရယ် နောက်တစ်ခုကနောက်တစ်ခုက international conflict ပေါ့เนาะ နိုင်ငံတကာနဲ့ ဒီဟို conflict တွေဖြစ်တယ် အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာဒီနေ့မှာကဟိုပြောရရင်တော့ 4 ခုစလုံးဖြစ်နေတာမျိုးပေါ့ အဲ့တော့ အဲ့ဒီ crisis တွေကိုဖြေရှင်းဖို့အတွက်ကိုဆိုပြီးတော့ဒီပြည်တွင်းအနေနဲ့ပေါ့တို့ဟို academic ဒီ studies တွေရတော့ approach တွေရှိပါတယ် approach တွေကဘယ်လိုဆိုလဲဆိုတော့ပထမဆုံးတစ်ခုက life cycle approach ပေါ့เนาะ ဒီ crisis ဖြစ်နေတဲ့အချိန်မှာဘယ်လိုပြင်ဆင်မလဲအဲ့ဒီ crisis ကိုဖြစ်နေတဲ့အတွက်ကြောင့် strategic choice တွေဘယ်လိုရွေးမလဲနောက်ပြီးတော့အဲ့လိုမျိုးဟို plan တွေဘယ်လိုလုပ်မလဲ business plan တွေဘယ်လို modify လုပ်မလဲနောက်ပြီးတော့တစ်ခါအဲ့ဒီ life cycle approach မှာတကယ် အဲ့တော့strategic crisis management approach အဲ့တော့strategic crisis management approach မှာလဲခုနဟိုဘာတွေပါလာလဲဆိုတော့ focus နဲ့သွားမလား diversify လုပ်မလားဒါမှမဟုတ်ရင်lean လုပ်မလားအ change လုပ်မလားဘယ်လို change လုပ်မယ်ဆိုလဲဘယ်လို change လုပ်မလဲဒါတွေကိုသူတို့ပြောပါတယ်နောက်တစ်ခုကတော့action orientation crisis management approach ဆိုပြီးပြောပါတယ်action orientation ဆိုတော့တကယ်ကိုပဲလက်ရှိအခြေအနေနဲ့လိုက်လျောညီတွေဖြစ်ဖို့ကို အဲ့တော့နောက်ဆုံးတစ်ခုကတော့ integrated approach အဲ့လို life cycle approach ရယ် strategic crisis management approach ရယ် action orientation approach ရယ် integrated approach ရယ်အဲ့ဒါတွေအားလုံးပေါင်းပြီးတော့ခုန integrated approach ဆိုပြီးတော့ဟိုသူတို့ကပြောပါတယ်အဲ့လိုလုပ်တဲ့အခါမှာကျွန်တော်အဲ့ဒါတွေလိုက်ဖတ်ပြီးတဲ့အခါမှာဟိုကျွန်တော်မြန်မာနိုင်ငံနဲ့အခုလက်ရှိအခြေအနေနဲ့လိုက်လျောညီတွေရှိရတဲ့ဟာလေးတွေကျွန်တော်ချပြီးတော့ရေးခဲ့ပါတယ်အဲ့လိုရေးခဲ့တဲ့ဟာဒီ
ဒီတော့ဟိုတော်တော်များများအဲ့ဒီစာအုပ်တွေထဲမှာ step တွေထဲမှာအများပြောတာတော့ collect the relevant information, correct information အဲ့တော့သတင်းအချက်လက်အမှန်ကိုရှာဖွေဖို့နားထောင်ဖို့အဲ့တော့ဟိုဥမာဆစ်ဖြစ်နေတဲ့အချိန်ခုနလိုမျိုးဟိုepidemic diseaseတွေဖြစ်နေတဲ့အချိန်ကာယရောဂါတွေကြားရောက်နေတဲ့အချိန်စီးပွားရေးပြက်နေတဲ့အချိန်တည်းမှာသတင်းအချက်လက်အမှန်ဆိုတာအရေးကြီးတယ်လို့သူကဆိုပါတယ်အဲ့တော့ဒီသတင်းအချက်လက်အမှန်ကိုနားထောင်ဖို့အတွက်
nine ni jurau me, aku bah, pi umah, na tahun nine ni cutau me, ngah tahun nine ni cutau me, umah pi ceno menit ni aku kafiu a, sih nai la, sih nai la, mesti, eno sih nai cut, tu, ati cutu yari lu lepiore, nau jaro tu jaya sih nai lu piati nyari lu lepiore, arre alung a dren sih leku, amma ya bu yuji bare, aro a dren sih lem, umah pi ngui di tu jare, aro ngui di tu jare kajau le. เยนัวตึ้งเนี่ยทุบได้อกูจะรอตึ้งเนี่ยทุบได้ตึ้งงาตึ้งน่ะเสร็จไปทุบไปแล้วคอมมูนิตี้เลยส่วนลูกนี่ส่วนมาเยนัวตึ้งเสร็จทุบไปแล้วงาตึ้งไม่ทุบไปแล้วอาศัยใช่มั้ยไอ้แล้วตะเรียนเฉ็ดละดิอำมันนี่โหหน้าท้องกูแลหลุบาได้จนเราก็อาจารย์ไปแล้วลูกนี่เนี่ยตุ้ยมาสกาเปียวบ่าเมบ่าหน้าท้องมาอ๋ออเปียมาโกกูญีไหนแม้ตุ้ยแลสิบาได้กูกูอ่ะกูญีย่าแม้ตุ้ยแลสิบาได้ตะชู่เลยสู้กูอ่ะกูญีเปียย่าแม้
dunia ada kuat focus dharma moy change dharma moy diversify dah ada guna strategic approach ni jono lu piawa mai soi jono lu alu tu ku jono lu focus sepi lu mula lu mahu ye jono change lu ku lu mula ado no change soi bahau blue change mana guna rumah ကိုတောင်းဝင်အောင်ကပြောပါတယ်အရင်တော့ကလော့ဂျစ်စတစ်လုပ်တယ်အခုဆိုရင်အဲ့လော့ဂျစ်စတစ်ကငါးကြိမ်ကနေတော့မရှင်းမပြေတော့ဘူးအဲ့ခါကျတော့ဟိုအခုဆိုစိုက်ပျိုးရေးကိုဦးတည်ပြီးတော့သူလုပ်နေတယ်လို့ပြောပါတယ်အဲ့ခါကျတော့စိုက်ပျိုးရေးကိုဦးတည်ပြီးလုပ်နေတယ်အဲ့ဒါဆိုရင်ဟိုစိုက်ပျိုးရေးကိုဦးတည်ပြီးလုပ်တာကဘာကြောင့်စိုက်ပျိုးရေးလုပ်တာလဲအဲ့ဒါဆိုရင်ဟိုကျွန်တော်လက်
lungan liba tuai bilu lagi. Nada kah aku lesi luan ni dek malah kau ni, nak wave mani lu hamil di dari u change lu kuar. Ada change lu kuar surat eh tu si dek lungan aku pom pom abe tapi lo tu bilu lu kuar. Aikah jadi alam yo jadi lu ah lesi lungan aku di time esal lu mula, tamu apiang le lu mula, tamu mui diversify lu mula, senda bu lu kuar. Ada jadi ni ni so ini jadi lu ini ni ayat tu kuar. ตุ้ยเดะตุ้ยจังจังน้องสิมาบ่ายบ่ายเพลาเลยสิรออกูดีเก็บไปดีลาบ่ายดีมาไปจังน้องลงเงินติดเดะติดด้วยจังน้องมีอะไรลูกพี่บ่ายเลยไอ้รอลงเงินติดติดด้วยสิลูเดียวเชนดีเดียวเชนสิยันตุ้ยเดะเชยมาตุ้ยสิมาจังน้องจังน้องกูรู้ยาเลยตุ้ยสิมาลูอันนี้เลยแค่แค่ได้สิเดงวยเจ๊แค่แค่เพียงเพียงไปตุ้ยสิมาลูอันนี้เลยนี่เป็นยาแค่แค่เพียงเพียงไปอะไรเนี่ยปัจจุบันจังน้องกูรู้ยาบ่ายเลย ไอ้ลูกคุยยาเรื่องจังจังน้องรู้เรื่องคุยเนี่ยเว้ยจังน้องกูเรื่องเนี่ยจังน้องลงงานนี่ตัวกูเลยจังน้องอาเซียนบีบาร์เลยจังน้องไอ้มูลาลงงานนี่น้องนี่ตัวเรื่องเชยมาอากูเชยมาจังน้องดิ้นตะช้าลงงานนี่เล็บแป๊ดนี่ละตัวยาเรื่องไปจังไอ้เนี่ยเรื่องมาเว้ยบีลูกดำมือเรื่องชีบาร์เลยไอ้เราปีกันเลยดีตอนนั่นละนั่นละเราเดี๋ยวมาจังน้องขี้อยู่ตัวบาร์เลยคุณมาเอาไปเกียร์บีเนี่ยตัวเรื่องตังจีตัวเรื่องเอ็นดีตัวเรื่องนั่นก็เอียวเร
ဆန်းစပ်ပါဦးဆန်းစပ်လုပ်ငန်းတောက်လျှောက်သူကလေနေပါတယ်နောက်တော့ကမနေ့တနေ့ရဆိုကျွန်တော်ပတိန်သွားတော့ပတိန်မှာဘာတွေ့လဲဆိုတော့အဲ့ဆန်းစပ်ပိုင်ရှင်လုပ်ငန်းကဆန်းစပ်ပိုင်ရှင်တယောက်ကသူဥမာနေ့ကနေမန္တလေးကနေသူဟိုနေ့ကပတ်စံနေရကြရှိတယ်နောက်ပြီးတော့တောင်ကြီးကနေပတ်စံနေရကြရှိတယ်အဲ့ဒါတွေကိုဟိုသူပတိန်မှာဘယ်ကနေသွားရလဲဆိုတော့သူတို့ပတိန်မှာရှိတဲ့ဟိုလက်ဖက်
ตู่ละแพทย์ใส่นี่อเสร็จอนวยดิกันนี่โหบ่มาประสันลักษณะไล่เดดิแบบมาละแพทย์ใส่กันนี่ประสันบ่ทุบเลยละแพทย์ใส่อ่ะเดโหตะนี้ตะนี้กูโหดีไอ้ประสันถ่ายทุบไปน่ะแม้ตึ้งท่องจ่อเลยเดถ้าจําแม้ละแพทย์ใส่อ่ะย้อนอ่ะเราตึ้งท่องจ่ออยู่เลยละแพทย์ใส่ย้อนเนี่ยตึ้งง้าบ่ล่ะย้อนเนี่ยปะตึ้งมาละแพทย์ใส่หลุดอ่ะเออละแพทย์กันนี่ละแพทย์ดิเพี้ยนนี่เดมาอจ่อซงรึเปล่าละปามาบ่จนเอาไอ้ใส่เนาะไม่เ
ောသလိုပဲဟို logistic ကအခြေအနေမကောင်းဆိုရင်ကျွန်တော်တို့ကစိုက်ပျိုးရေးဥတီလို့လိုရင်လိုအပ်လိမ့်မယ်အဲ့တော့ကျွန်တော်တို့ခုနပြောသလိုမဆုပြင်သားလိုမျိုးပဲပထမမူလ store site ကနေအခုဆိုရင်ဟို delivery လုပ်မယ်အလကုန်လေးလုပ်မယ် wave လုပ်မယ်အဲ့တော့ဟိုကုတမောင်ထုံးလို့ကြတော့ဥမာမင်းသမားလိုခါမျိုးကြီးရဲ့အခါကျတော့နည်းနည်းဟိုပြောင်းရတာနည်းနည်းလေးခက်တာပေါ့သို့တော်လည်းဘာပြောင်းလို့ရမလဲမပြောတတ်ဘူးသူတို့ဆိုလည်းမင်းသမားဆိုလည်းသူတို့စီမှာဥမာအပြင် steel အတန်ကြောင်းတွေရှိမယ်ဟိုတအချို့တန်ကြောင်းတွေကိုမှာဆိုပါတော့ဟိုဆော့လို့ရအခုချိန်မှာနည်းနည်းဟိုအာဟိုတိတ်ပြီးတော့မလို့ရသေးဘူးဆိုရင်သူတို့စီမှာဟိုနည်းတန်ကြောင်းတွေရှိမယ်ဟာတချို့တဘောကိုထုတ်ရောင်းနိုင်လို့လည်းဖြစ်ပါပေါ့တချို့တဘောဘီလက်မြေတွေထုတ်ရောင်းနိုင်လို့လည်းဖြစ်ပါဘာကြောင့်လဲဆိုတော့အခုချိန်မှာဘီလက်မြေတွေတန်ကြောင်းတွေအရန်စေးတက်နေတာအဲ့တော့အဲ့လိုမျိုးလည်းဖြစ်နိုင်တာပဲအဲ့တော့မပြောနိုင်ဘူးခုနပဲကျွန်တော်ကိုသူရီလင်းနဲ့စကားပြောတယ်ကိုသူရီကဟိုခြေလက်ဆိုလာလုတ်တယ်အဲ့တော့လူတွေနဲ့ကျွန်တော်စကားပြောခြင်းအပြင်လည်းကျွန်တော်အခုကိုသူရီနဲ့အလုတ်လုတ်ဖို့ကျွန်တော်ဟိုစဉ်းစားစရာအလုတ်အခွင့်အလမ်းတစ်ခုနှစ်ခုကျွန်တော်စိတ်ထဲမှာပေါ်လာတယ်အဲ့တော့လူတွေနဲ့စကားပြောပါနောက်ပြီးတော့ခီးတွေသွားပါတခြားလူငယ်တွေဘလို့လက်ပတ်နေလဲလေ့လာပါဒါကတော့ဟိုကျွန်တော်ဟိုသူ့ရဲ့ခုန crisis management မှာပြောတာတော့ focus လာ change လာ diversify လာကျွန်တော်ဘလို့လုပ်ကြမလဲဆိုတာအိမ်ထဲမှာထိုင်နေပြီးတော့ဟိုထိုင်နေနည်းနည်းခက်ပါတယ်အပြင်ထွက်သွားလာတွေ့တဲ့အခါကျရင်ကျွန်တော်တို့တခြားလုပ်ငန်းတွေဘယ်လိုလဲပတ်နေကြသလဲဘယ်လုပ်ငန်းတွေကတော့ကောင်းနေတယ်ဆိုတာတွေ့မယ်လို့ကျွန်တော်ကတော့မြင်မိပါတယ်ဒါကြောင့်အဲ့ဒီလိုရေးထားတာဖြစ်ပါတယ်တလောကကျွန်တော်စီကိုတငယ်ချင်းတယောက်ကမိတ်ဆွေတယောက်ကဖုန်းဆက်လာပါတယ်အဲ့တော့ကိုဇေယျသူရမောင်ကဖုန်းဆက်လာပါတယ်
ကိုစရာဖုန်းဆက်လာတော့ကိုစရာဘာကိစ္စရှိလို့လဲဆိုတော့ကိုစနိုင်ဘာကိစ္စမှာတော့မဟုတ်ပါဘူးဗျာတဲ့အခုချိန်ကအိုဗာကွန်မြူနီကိတ်လုပ်ရမယ်အချိန်ဆိုတော့အဲ့ဒီကလုံးလေးကျွန်တော်ကတော့ဟိုသဘောကျပါတယ်အိုဗာကွန်မြူနီကိတ်လုပ်ရမယ်ဘာလဲကွန်မြူနီကိတ်ကွန်မြူနီကိတ်ကွန်မြူနီကိတ်အဲ့တော့တစ်ချိန်လုံးကျွန်တော်ဝန်ထမ်းတွေနဲ့စကားပြောရပါမယ်ကျွန်တော်လုပ်ငန်းကြီးဆက်နွယ်
တွေ ကိုယ့်ရဲ့ မိတ်ဆွေတွေ အစိုးရဌာနတွေမှာ အစိုးရဌာနတွေ ဒီမှာလဲ တက်ဆိုင်တဲ့သူတွေ ကိုယ့်ရဲ့ မိတ်ဆွေတွေ အပေါင်းအသင်းတွေရှိရဲ့ သူတို့တွေနဲ့ စကားပြောရမယ် အဲ့တော့ ban တွေ စကားပြောပါ မေးပါ နားထောင်ပါ အဲ့တော့ communicate ဒါလဲ ဟို communicate ဆိုတာ ခုန crisis management မှာ အဲ့ communication အရေးကြီးရဲ့ ဆိုတာကို သူက ပြောပါ အဲ့တော့ ကျွန်တော် communicate ဆို ပြီး ထည့်ထားတာ ဖြစ်ပါတယ် နောက်တစ်ခုကတော့ ခုန ကို ပေါ်ပြောရတဲ့အချိန်မှာပါပါတယ်လူတယောက်ဖြုတ်ရင်ရင်နာရတယ်ပေါ့လေဒါမဲ့လည်းအဲတစ်ချိန်တည်းမှာပဲအဲလူတူမှလည်းလူတွေဖြုတ်ပါတယ်ပေါ့အဲ့တော့ကျွန်တော်တို့ကလူတွေကိုဘယ်လိုစီမံခန့်ခွဲမလဲဆိုတဲ့ကိစ္စမှာကျွန်တော်ဒီထဲမှာအပေါ်မှာရေးထားတဲ့ HRM Human Resource Management and HRD Human Resource Development အဲ့လူတွေကိုစီမံခန့်ခွဲတာရှိတယ်လူတွေကိုကျွန်တော်တို့ကဖွံ့ဖြိုးတိုးတက်အောင်ပြုစုပြောင်းထောင်ရတာရှိတယ်ကျွန်တော်တို့ဝန်ထမ်းတွေကျွန်တော်တို့ရဲ့ဝန်ထမ်းတွေကကျွန်တော်တို့ရဲ့မိသားစုဝင်တွေလိုပဲကျွန်တော်တို့လုပ်ဖို့ကံပဲတယ် ကျွန်တော်တို့မိသားစုဝင်တွေလိုပဲတစ်ချိန်တည်းမှာပဲကိုယ့်လုပ်ငန်းကိုသူတို့ကပဲထမ်းထားပေးတာအဲ့တော့သူတို့ကိုလည်းကျွန်တော်တို့က educate လုပ်ခဲ့ရတယ် train လုပ်ခဲ့ရတယ် motivate လုပ်ခဲ့ရတယ်ပြီးတဲ့ခါကျသူတို့ကို delegate empower လုပ်သူတို့ကိုစုတွေပေးပြီးတော့ဒီလူတွေကိုကျွန်တော်တို့ကုမ္ပဏီတွေမှာကျွန်တော်တို့ရဲ့လုပ်ငန်းတွေမှာသူတို့ကပဲကျွန်တော်တို့အလုပ်တွေကိုဆောင်ရွက်ပေးနေတာဖြစ်တော့တဲ့ကြောင့်သူတို့ကိုဖြုတ်ရတာခုနကကိုပေါ်ပေးတယ်လို့ပဲရင်နာရပါတယ်ဒါမဲ့ဒီအချိန်မှာဘလို့စီမံခံခွဲကြမလဲအဲ့တော့ကျွန်တော်တို့ကစဉ်းစားကြည့်ဖို့ကတော့ရေတူအချိန်ပေါ့နော် အခုလက်ရှိအချိန်တွေမှာကျွန်တော်တို့ကက်ရှ်ဖလိုးပေါ့ခုနလူတိုင်းပြောကြပါတယ်အခုအချိန်မှာလုပ်ငန်းတွေကခုန900000ကျော်ရောက်ပါသလိုရှိတယ်ခုနကိုတမောင်တို့ဆိုရင် 100000ကျော်လောက်ပဲဝင်တော့တယ်လို့ပြောရတဲ့ခါကျတော့သူတို့ဆိုရင်ဟိုကျွန်တော်ထင်တယ်လူတွေကိုတရာရာခန့်တော့ဘလို့မှဆက်ပြီးမထားနိုင်တော့ဘူးအဲ့အဲ့လိုမျိုးဖြစ်လာတယ်နောက်တစ်ခါဟိုအဲ့တော့ cash flow ကလည်း cut လာပြီဖြစ်တဲ့ကြောင့်ဒီကက်ရှ်ဖလိုးအတွက်ငွေရအဝင်ရမရှိဘူးအထွက်ကြီးပဲဖြစ်နေတဲ့ခါကျတော့ဒီကက်ရှ်ဖလိုးအတွက်ငွေရအဝင်ရမရှိဘူးအထွက်ကြီးပဲဖြစ်နေတဲ့ခါကျတော့ဒီကက်ရှ်ဖလိုးကိုကြည့်ရပါမယ်နောက်လက်ရှိစီးပွားရေးအခြေအနေကိုကြည့်ရပါမယ်နောက်ဆုံးကရေရှည်ပေါ့နော်ရေရှည်ကတော့အနာဂတ်စီးပွားရေးနောက်နှစ်နှစ်ကြာရင်နောက်9နှစ်ကြာရင်ကိုယ့်ရဲ့ရည်မှန်းချက်ကိုယ့်
number lady တွေရောက်တော့မှန်ဒါပေမဲ့သူရည်ရွယ်ထားတာကက်တာပီလာလိုမျိုးအဲ့လိုမျိုးဟို company အကြီးသူဖြစ်တာဖြစ်ဖို့ရည်မှန်းချက်လည်းရှိရင်ရှိမှာပေါ့ဟိုရှိချင်မှလည်းရှိမှာပါဆရာဦးဆုံးမြင်တော့ရှိချင်မှရှိမှာသူကတော့ဟိုပရဟိတနဲ့အလူတွေလုပ်နေတာပဲဆိုတော့ဒါပေမဲ့လည်းကျွန်တော်တို့က future business potential နဲ့အနာဂတ်အလားအလောက်ကြည့်ပြီးတဲ့အခါကျတော့ကျွန်တော်တို့ကဘယ်လိုလူမျိုးတွေရတော့ဖြင့်ကျွန်တော်တို့အတွက်ဟိုရေရှည်မှာကျွန်တော်တို့ရှိမလဲဒါတို့စဉ်းစားပြီးတော့အဲ့လူတွေကိုတော့ကျွန်တော်တို့ကဟိုကိုယ့်ရဲ့မိသားစုဝင်တွေကဲ့သို့ပဲဟိုထိမ့်သိမ်းထားနိုင်ဖို့လိုပါတယ်။နောက်ရေတူနဲ့ရေရှည်နဲ့ကြတော့မှရေလက်ပေါ့လေ။အခြေအနေကတော့နောက်မှဆိုတော့6လတစ်နှစ်အတွင်းမှာပေါ့လေ။ဒါ cash flow focus ပေါ့ဘယ်လိုဖြစ်လာမလဲ။ငွေအဝင်တွေအထွက်တွေဘယ်လိုဖြစ်လာမလဲ။ဥပမာဖြင့်ကိုကနကိုတမောင်တို့လို့ဆိုရင်ဆိုပါတော့မင်းသမီးအခုချိန်မှာတော့3,000လောက်ပဲဝင်တယ်။ဒါပေမဲ့ရေကာလတို့ကာလလက်ကာလမှာတကယ်လို့ဥပမာဖြင့်3,000ဘို့လောက်ပြန်လည်ပတ်လာမလား။အမကိုတန်ဝေးအောင်လို့ဆိုလဲ logistics ဆိုလဲနောက်ထပ်သိမ့်ကြခင်ကာလမှာ85ကျန်တော့ပြန်လည်ပတ်လာနိုင်မလားဒါလေးကိုကြည့်ရတော့မှာပေါ့နော်ကိုနူးမင်းတို့ဘီအမ်ဆိုလဲဒီလိုပဲကြည့်ရမယ်အဲ့လိုကြည့်ရတဲ့ခါကျတော့စီးပွားရေးအခြေအနေလဲဘယ်လိုဖြစ်လာနိုင်လဲလုပ်ငန်း operation focus ကလည်းဘယ်လိုဖြစ်လာနိုင်မလဲဒါကတော့ရေလိုရေလက်ရေရှည်ကြည့်ပြီးတော့ကျွန်တော်တို့စီမံခန့်ခွဲရမှာပါနောက် generation ကိစ္စလဲကျွန်တော်တို့ကနည်းနည်းစဉ်းစားရပါမယ်အမကျွန်တော်တို့ generation ကတော့ကျွန်တော်ကတော့1972မှာမွေးတာဖြစ်တဲ့ကြောင့် generation X တဲမှာပါတာပေါ့ကျွန်တော်တို့နောက်မှာ generation y ရယ် generation z ရယ်နောက်ကျွန်တော်တို့ ਨੇ generation x နဲ့ generation y ကြားထဲမှာတော့မှ zenials လို့ခေါ်တဲ့77လောက်ကနေ83ထဲမှာမွေးတဲ့အလတ်တွေရှိသေးတယ်အဲ့တော့ x လည်းမဟုတ် y လည်းမဟုတ် h နဲ့ y ကြားပါလေနောက်က y နဲ့နောက်က z ရဲ့နောက်မှာနောက်ကထပ်ပြီးတော့ဟိုကျွန်တော်သားအငယ်ဆိုရင်ကိုသူတန်ဆိုရင်ဒါ generation z ရဲ့နောက်ပိုင်းမှာအဲ့တော့သူတို့ generation ကြနောက်တစ်ခုဖြစ်ပါပဲအဲ့တော့ generation z တွေเนี่ย generation y นี่เนี่ยကျွန်တော်တို့ generation x เนี่ยမတူပါဘူးအဲ့တော့ဒီတဲမှာအောက်မှာရေးထားတဲ့
ไตเตบอลีอาเนเจตดิอาตาเจตดิชื่อดาแม่นมาเลยだแม้မြန်မာပြည်ကအာနေเจตดิအာတာเจตดิသူတို့တွေကလည်းအကုန်လုံးသူကြွတ်တူမှာပါအဲ့တော့သို့တော်လည်းကျွန်တော်တို့မြန်မာပြည်ကဂျန်နရေးရှင်း X တွေကဘယ်လိုတွေလဲကျွန်တော်တို့မြန်မာပြည်ကဂျန်နရေးရှင်း Y တွေကဘယ်လိုလဲကျွန်တော်တို့မြန်မာပြည်ကဂျန်နရေးရှင်း Z တွေကဘယ်လိုလဲအဲ့တော့တေကြတော့ဂျန်နရေးရှင်း Z တွေက Now everyone can fly extra long. Business operation and process go through optimize low like that. ဟိုမှာပဲကျွန်တော်ယုံနေဆိုရင်ကျွန်တော်စီမှာယုံငန်းနေရှိတယ်အခုယုံငန်းနေကျွန်တော်နှစ်ခန်းဖြုတ်လိုက်ပြီအဲ့တော့အဲ့ဒီလူတွေခုနက ရုံးငန်းတွေမလိုတဲ့ရုံးငန်းတွေထုတ်တာမျိုးမလိုတဲ့ assets တွေထုတ်တာမျိုးအခုမှကားတွေရောကျွန်တော်တို့လူသေးလားအစရှိတယ်တချို့ကားတွေဟိုမှာကားအစီးစီးလို့ရမလားအစရှိတယ်ဒါမျိုးတွေဖွဲ့စည်းပုံတွေလက်ပတ်ပုံတွေကိုကျွန်တော်တို့ပြန်ပြီးတော့ Habit ka be proactive for no be proactive so that I am the captain of my life. I can choose my attitude. I am responsible for my own happiness and happiness.
I'm in the driver seat of my destiny, not just a passenger. So တော့ကျွန်တော်တို့က knowledge တွေမမဟုတ်တာကျွန်တော်တို့ကခေါင်းဆောင်ပဲကျွန်တော်တို့ကသူများတွေရဲ့စင်ထားတဲ့အခြေအနေပေါ်မှာလိုက်ပြီးတော့ရှောက်နေရတာအာလို့ကျွန်တော်တို့ကမယူဆနဲ့ကျွန်တော်တို့ကအခြေအနေတွေကိုဖန်တီးဖို့လိုတယ်ကျွန်တော်တို့ကအခြေအနေတွေကိုဥဆောင်ဖို့လိုတယ်အဲနောက်တစ်ခုကတော့အကောင်းမြင်မှုက be positive အဲ့တော့ if you can stay positive in a negative situation you win အဲ့တော့ကျွန်တော်တို့ကကိုယ့်ရဲ့အခြေအနေတွေပတ်ဝန်းကျင်အခြေအနေတွေကိုလွှမ်းမိုးဒါကိုခံရမယ်အစားကျွန်တော်တို့ကနေအခြေအနေတွေကိုဖန်တီးပြီးတော့ဥဆောင်ပြီးတော့အကောင်းမြင်ပြီးတော့ဒီ negative situation တွေဖောက်ထွက်နိုင်ဖို့ကျွန်တော်တို့ကြိုးစားကြဖို့အဲသူကပြောပါတယ်အဲ့တော့ဒီအခုကျွန်တော်ပြောခဲ့တာတွေကဟိုခုနပြောသလိုပဲ crisis management မှာဟို life cycle approach now strategic crisis management approach action orientation approach ဒါတွေအားလုံးပေါင်းပြီး integrated approach နဲ့မြန်မာနိုင်ငံမှာတော့ဒါတွေလုပ်ရင်တော့ဟိုကောင်းမယ်ဆိုပြီးကျွန်တော်ပြောခဲ့တာဖြစ်ပါတယ်အဲ့တော့အခုတော့ကျွန်တော်အခုဒီထဲမှာရှိနေတဲ့သူတွေတွေကနေလေကျွန်တော် wisdom တွေ insights တွေဘယ်လိုလောက်ရတယ်လဲဆိုတော့အတွေ့အကြုံတွေနားထောင်ကြပါလား